ကလေးတွေကိုလိုအပ်တဲ့ကာကွယ်ဆေးတွေမပြတ်မကွက်ထိုးပေးကြဖို့အတွက် Israel Supermodel Refinery ကလူမှုကွန်ရက်မီဒီယာတွေကနေတဆင့်တိုက်တွန်းခဲ့ပါတယ်။ Israel မှာတုတ်ကွေးရသည်စတင်ဝင်ရောက်လာပြီးဖြစ်သလိုအသက်အန္တရာယ်စိုးရိမ်ရတဲ့အထိပြင်းထန်တဲ့ဝက်သက်ရောဂါကလည်းချိန်ချောက်နေပါတယ်။ပါက Instagram နဲ့ Facebook ကနေတဆင့် Israel မိခင်တွေကိုကလေးတွေအတွက်ကာကွယ်ဆေးသေချာထိုးပေးဖို့အတွက်လှုံ့ဆော်ခဲ့ရပါကလေးတွေရဲ့ပခုံးပေါ်မှာကာကွယ်ဆေးထိုးထားတဲ့တပ်ပုံတွေ Instagram မှာအမှတ်တရတင်ကြမယ်ဆိုပြီးပါကဆွဲဆောင်တိုက်တွန်းထားပါတယ်သူကိုယ်တိုင်ကလည်းဘဲဘက်လက်မောင်းမှာအင်ကြီးလက်ကိုခောက်တင်ထားတဲ့တပ်ပုံတင်ထားတာကိုလည်းတွေ့ရပါတယ်ဘာမှအသက်2နှစ်နဲ့1နှစ်အရွယ်သမီးငယ်လေး2ဦးရှိပါတယ်သူဟာ follower 1.8 သန်းရှိတဲ့ Instagram မှာက follower 1.8 သန်းရှိတဲ့ Facebook မှာပါကာကွယ်ဆေးထိုးဖို့အတွက်လှုံ့ဆော်ခဲ့တာပါ Israel ကျန်းမာရေးဝန်ကြီးဌာနကလည်းနိုင်ငံသားတွေအနေနဲ့ဝက်သက်ကာကွယ်ဆေးကိုမပြတ်မကွက်ထိုးနှံကြဖို့ဆောင်းအောတိုက်တွန်းမှုတွေပြုလုပ်နေကြောင်းသိရပါတယ်